နော်ဒီတစ်ခေါက်ကပို့ပြီးတော့ကြီးကျယ်ကျယ်ခက်ခက်နာနာနဲ့ဒီဟာလှုပ်ဖြစ်တဲ့ပွဲလေးပေါ့နော်အရင်တစ်ခေါက်တည်းပို့ပြီးတော့ကြီးကျယ်တယ်ပို့ပြီးတော့လည်းခန်းနာတယ်ပြီးတော့စုရည်ဆိုလို့ရှိရင်လည်းအများကြီးပဲအဲ့ဒါအပြင်မှာ lucky draw တွေပါထပ်ပါတယ်ဆိုတော့အခုကတော့ဒုတိယအကြိမ် Infinite Star War International မှာသူတို့ဗီဒီယိုလေးပြသမှာဖြစ်ပါတယ်ဗီဒီယိုလေးစကြည့်လို့ရပါပြီHello， 朋友们，大家好，我是你们的小宝，欢迎来到第2届圆心杯。今天我的身份是采访者，想听听看大家的真实故事和感受。老师您好，您好，您身为一位主办方，我可以问一下几个问题吗？可以。好的，这是第一个问题，当初为什么会创办圆心杯这个舞台？因为我们每一次看到的都是，街舞的话会街舞比赛，芭蕾是芭蕾舞比赛，中国舞是中国舞比赛。我想让舞者们有不同的舞者们有不同的那种视角，还有不同的交流，所以就举办了这个圆心杯。很好，那第二个问题。因为现在是第2届了嘛，然后第2届跟第1届有什么升级和改变呢？第2届的话，我们主要以群舞为主，没有 solo 了。但是我努力，第3届的时候也要把 solo 这个舞蹈也会，还有编舞那些也会带进去，因为现在也是时间的一些问题。对，好的，好的，谢谢。那第3个问题，您希望圆心杯未来变成怎么样的舞台呢？我希望现在是全曼德勒省，包括编舞队。都来参加，希望下一届的话，我们想要把这个圆心杯让全缅甸喜爱舞蹈的青年们都邀请过来参加。好的，也希望以后更多的孩子们上舞台。谢谢你。好的，谢谢。老师您好。你好，你好。你想对坚持的到学生们来说些什么呢？希望他们保持热爱，拥抱梦想。好的。好的，老师您是从哪里过来的呢？我是从中国北京舞蹈学院来的。北京舞蹈学院的老师比赛开始了嘛，就是想对大家说些什么呢？把自己的平時所有的努力都可以在這一刻表現出來，發揮出來。好的，好的，謝謝老師，謝謝老師。တို့တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါကျွန်တော်ဘေးမှာတော့ project ခေကမေးမယ်ဖြစ်ပါတယ်မင်္ဂလာပါဟုတ်မင်္ဂလာပါပထမမေးခွန်းတစ်ခုပေါ့နော်ပထမမေးခွန်းတစ်ခုကဒါကိုမင်းကဒုတိယအကြိမ်မြောက်လာတာပေါ့နော်ဒီ Infinite Star Award International မှာဒုတိယအကြိမ်မြောက်ဆိုတော့ပထမအကြိမ်နဲ့ဒုတိယအကြိမ်မြောက်နဲ့ကဘာကွာခြားလဲပေါ့နော်ဟုတ်ကဲ့အရင်ဆုံးပြောရမယ်ဆိုလို့ရှိရင်တော့ဒီတစ်ခေါက်ကပို့ပြီးတော့ကြီးကျယ်ကျယ်ခက်ခက်နာနာနဲ့ဒီဟာလှုပ်ဖြစ်တဲ့ပွဲလေးပေါ့နော်အရင်တစ်ခေါက်တည်းပို့ပြီးတော့ကြီးကျယ်တယ်ပို့ပြီးတော့လည်းခန်းနာတယ်ပြီးတော့စုရည်ဆိုလို့ရှိရင်လည်းအများကြီးပဲအဲ့ဒါအပြင်မှာ lucky draw တွေပါထပ်ပါတယ်ဆိုတော့ဒါအရင်ထက်အများကြီးကိုဘယ်လိုတိုးချဲ့ပြီးတော့တကယ်ကြီးကျယ်ခန်းနာတဲ့ပွဲလေးပါဟုတ်တယ်စုရည်ဆိုရင်လည်းအကုန်လုံးမှာတော့ဆွဲပြလေးဟုတ်ပါကျွန်တော်တို့တွင်းနေရအားလုံးတက်စုရည်တော်တော်ပြင်ဆင်ရမှာပဲလို့ဆွဲပြရင်နဲတာပေါ့ခုနပြိုင်ပွဲဝင်ထဲမှာပေါ့နော်ဘေးအောင်အကြိုက်ဆုံးလဲပေါ့ဘေးအောင်မဟုတ်ဟိုကအမတ်မိဆုံးပေါ့နော်အမတ်မိဆုံးဟုတ်အမတ်မိဆုံးဆိုလို့ရှိရင်ကျွန်တော်2ခုမှတ်မိတာဗျဟောပါလေbaby baby baby အဖွဲ့ကိုလည်းသဘောကျရပါလဲဆိုတော့သူတို့ expression တွေရောသူတို့ကတာသူတို့ fashion တွေရောအရင် unit ဖြစ်ပြီးတော့အရင်တကယ်ကြည့်ရတာတော်တော်ကောင်းတယ်ပြီးတော့နောက်တစ်ဖွဲ့ကျတော့ဟိုပါလေမန္တလေးတက္ကသိုလ်မြန်မာနော်မြန်မာကအဲ့ရုပ်သိမ်းအိမ်မှာမြန်မာတွေကတာတော်တော်လေးကြည့်လို့လာအဲ့နှစ်ခုကတော့ဟုတ်ကဲ့ပါအကနေတဲ့ကလေးလေးတွေအတွက်ပေါ့နော်စူးစမ်းဖို့အတွက်ပေါ့ခွန်အားလေးတစ်ခုပေါ့ခွန်အားလေးဟုတ်ကဲ့ပါအရင်ဆုံးပြောချင်တာကဒီလိုပြိုင်ပွဲတွေလုပ်ပေးရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အကကြီးကျင့်ကြရတယ်အကကြီးကြိုးစားကြရတယ်ဆိုတာကလည်းဒီမျိုးပြိုင်ပွဲလေးတွေရှိလို့ရှင်ပို့ပြီးတော့ကိုယ်အတွက်နောက်ကနေတွန်းအားဖြစ်စေတယ်ပေါ့နော်ပြီးတော့ပြိုင်ပွဲတွေရှိတော့လာပြိုင်တယ်ပြီးတော့ကိုယ်အတွက်မှတ်တိုင်တွေတစ်ခုရလာတယ်အဲ့တော့ဒီပြိုင်ပွဲမှာငါဘာလိုအပ်လဲအဲ့မှာလေးလာပြီးသွားလို့ရှိရင်အကောင်းဆုံးကြိုးစားပြီးတော့နောက်နှစ်တွေပြန်ပြိုင်တယ်အဲ့လိုမျိုးဆိုတာဖြစ်တဲ့အတွက်ပြိုင်ပွဲတွေလုပ်တာအရင်သဘောကျတယ်အဲ့တော့အများကြီးပြိုင်ပွဲတွေရှိပါသေးလို့လည်းဆုတောင်းတယ်ပြီးတော့ပြိုင်ပွဲဝင်တွေတွက်ဆိုလို့ရှိရင်လည်းဒီနှစ်မရခဲ့ရင်လည်းနောက်နှစ်ဆက်ပြီးကြိုးစားပါနောက်နှစ်ဆက်ပြီးကြိုးစားပါဆိုဒါကိုယ့်ရဲ့ဝါသနာဖြစ်နေတာကိုယ့်ရဲ့ဘယ်လိုပြောမလဲအသွေးသားထဲမှာရှိနေတဲ့အရာဖြစ်တဲ့အတွက်ဘယ်တော့မှလက်မလျှော့ပါနဲ့လို့ပြောချင်ပါတယ်လို့ဟုတ်ကဲ့ပါကျေးဇူးပါဟုတ်နောက်ဆုံးအနေနဲ့ဗာလဲ Infinite Star War International ကိုစုမုံကောင်းလေးတစ်ချက်လောက်တောင်းပေးပါအောင်လို့ဟုတ်အခုဆိုလို့ရှိရင်2နှစ်မြောက်ဖြစ်သွားပြီအခု2နှစ်မြောက်ကနေပြီးတော့နှစ်တွေအများကြီးဆက်လက်လုပ်နိုင်ပါစေအခု2နှစ်မြောက်မှာလည်းဒီထက်အရင်ကထပ်ပို့ပြီးတော့ကြီးလာတယ်လေနောက်နေ့မှာဆိုလို့ရှိရင်အကြီးလုံးနိုင်ပါစေလို့ဆုတောင်းပေးပါတယ်ဗျကဘာကျော်ပေါ့ဟုတ်တယ်ကဲဖြည်းဖြည်းအသက်ကျေးဇူးပါမေးပြီးလို့လည်းကျေးဇူးပါမင်္ဂလာပါမင်္ဂလာပါရှင်ကလေးကဘေးပြိုင်ပွဲပါလားမသိဘူးဗျပြိုင်ပွဲပါတော့ရှင်
ဘာအကမျိုးစားလေးလည်းမသိဘူး ဘဲလေးနဲ့သူက Kid Dance ပေါ့နော် Kid Dance မှာကျတော့မြန်မာအကနေပြိုင်ပါပါရှင် ဟုတ်ကဲ့တင်တန်းရောအခုအကတင်တန်းကဗမာတင်ယူနေရလဲမသိဘူးဗျ YND မှာပါရှင် YND မှာပဲတင်ယူနေရနော်အဲ့ဆိုကလေးအတွက်ဘယ်လို sporting တွေပေးခဲ့လဲဆိုတာကျွန်တော်တို့တစ်ချက် sharing ပြောပြပါ သမီးကငယ်စဉ်ကတည်းကအကကိုဝါသနာပါတော့ပေါ့လေသူယူသွတ်တဲ့ဟာပေါ့သူ့ရဲ့ဝါသနာကိုကျွန်တော်တို့ကစောင့်ကြည့်လိုက်တဲ့ခါကျတော့အကဖြစ်တယ်နောက်ဘဲလေးအကကိုအတော်ဝါသနာပါတယ်သူ့ပေမဲ့ဒီမှာဘဲလေးတင်တဲ့သူမရှိဘူးပေါ့အဲ့တော့ကျွန်တော် YND တင်တဲ့ကြောင့်လည်းမန်လေးမှာလာပြီးဖွင့်တာနဲ့တိုက်ဆိုင်သွားတဲ့ခါကျတော့သမီးလေးကိုအဲ့ဒီကျောင်းမှာဝမ်းသာစွာနဲ့ထားပစ်ခဲ့တာပေါ့နော်အခုဆိုရင်သူအဲ့ကျောင်းမှာဒါ2နှစ်လောက်ရှိပြီဒီပြိုင်ပွဲမှာလည်းသူဝင်ပြိုင်တာ2ခါရှိပြီမနစ်ကပြိုင်ပွဲမှာလည်းဆုရပါတယ်ထူးချွန်ပါတယ်အဲ့တော့အခုဒီနှစ်မှာလည်းသူစင်ပေါ်မှာသူ့ရဲ့အကောင်းဆုံးဖြစ်အောင်လို့ကျွန်တော်အများကြီးပံ့ပိုးထားပါတယ်ကြိုးစားပေးထားပါတယ်ဗျဟုတ်ကဲ့ပါမိကလေးပြပြရဲ့တဲ့ကျေးဇူးပါ ဟုတ်ကဲ့ဟုတ်ကဲ့ ကျေးဇူးပါဟုတ်ကဲ့ပါ跳什么舞种呢中国舞古典舞中国古典舞紧张吗还好还可以没有很紧张吧没有很紧张好了这一次的比赛你准备了些什么呢第一次尝试古典舞，然后呢，就是有时候会在家自己练习一些古典舞的一些基本动作和基本功。那您的目标是达到多少呢？这应该不取决我一个人，这是团队，但是我觉得我们可以做得很好。哦，他们做的好的好的，谢谢你。မင်္ဂလာပါ မင်္ဂလာပါ ကလေးလေးရဲ့နာမည်လေးတစ်ချက်လောက်မိတ်ဆက်ပေးပါဦး ဟုတ် Gloria ပါ Gloria ဟုတ်ကဲ့အခုကဘယ်မှာအကတင်ယူနေရလဲမသိဘူးဗျ YND အကတင်တဲ့ကျောင်းမှာပါပဲရှင် ဟုတ်ကဲ့ပါကောက်ကိုကြတော့ဘာအကလေးနဲ့ပြိုင်ထားရလဲမသိဘူးเนาะ အခုမိုအာနာဘဲလေးကနဲ့ပြိုင်ထားတာပါ ဟုတ်ကဲ့ပါတခြားအဲ့လိုအကတင်တဲ့နေတော့ဘာတွေရောတက်ပူလားမသိဘူး တခြားမှာတော့မတက်ဘူးပါဘူး YND မှာပဲတက်တာပါရှင် ဟုတ်ကဲ့ပါကလေးကိုလေဘယ်လို sporting တွေပေးခဲ့လဲဆိုတာလေးတစ်ချက်လောက် share ပေးပါဦး ဒီတစ်ခါပြိုင်ပွဲဝင်ဖို့အတွက်လည်းသူရမ်းပြတ်မှန်းတယ်ပေါ့နော်ခါတိုင်းဆိုလို့ရှိရင်လည်းခါတိုင်းအကတင်တန်းကြောင်းတော့ထပ်ဆိုင်တော့ကိုပြတ်မှန်းတယ်ပေါ့ဒါပေမဲ့လည်းသူ့ဒီလိုအခွင့်အရေးဆိုတာရခဲပါတယ်တမိတိတ်ချစူးစမ်းပြီးတော့တွားလိုက်ပါဆိုပြီးသူလည်းအားတက်ပြီးတော့ခုလိုဝင်ပြိုင်ခဲ့ပါတယ်အခုပြိုင်ပွဲမှာလည်းသူတို့ဒုတိယဆုရသွားတယ်ပေါ့နော်ဒုတိယဆုရဟုတ်ကဲ့ပါ ဟုတ်ကဲ့ပါညာတော့များပြအကဆိုရင်တချို့မိဘတွေက sport မပေးရတယ်များတယ်ပေါ့နော်ဟုတ်သူကတော့အခုဒီ YND တင်တန်းကျောင်းမဖွင့်ခင်ကလေးရပေါ့သူက3နှစ်ကျော်လောက်မှာလိုင်းပေါ်ကနေဒီဘဲလီကာကိုသူတက်ချင်ခဲ့တာအဲ့ချိန်တော့မန်လေးမှာတော့တင်တန်းကျောင်းမရှိသေးဘူးပေါ့နော်ကျမတို့လည်းသူ9နှစ်ဝန်းကျင်လောက်မှာYND စဖွင့်တော့အရန်ကိုဝမ်းသာသွားတာအရန်ကိုပျော်သွားတာပေါ့နော်သူကအဲ့ချိန်ကြီးကနေအရန်လက်လိုက်လဲလဲဝင်ပြီးကားခဲ့ပါတယ် ဟုတ်ကဲ့ပါ တက်ခဲ့ပါတယ် ဟုတ်ကဲ့ပါကျေးဇူးပါဖြစ်ဖြစ်အတွက်နာမည်ဘယ်လိုခေါ်လဲ Olivia အဲ့ဒီ ရာစမြတ်ရနာပါ မြတ်ရတနာ နာမည်က Goddess ပါပါလည်းတိတ်တော့မကြသေးတော့လေဒီလောက်ထိလုံးနိုင်မယ်လို့လည်းမချင်ဘူးအရန်ပြောရဲ exciting ပထမအနေနဲ့ပေါ့နော်ဒီတက်မကပေါ့နော်ပိုလိုတိုးတက်ပြီးမှပိုလိုဒီပြိုင်ပွဲဒီတက်မကပြီးမှပိုလိုကြီးမားမားပေါ့နော်ဒီတနိုင်ငံလုံးအဆင့်တက်ကိုပါနိုင်ငံတကာတွေကပြိုင်နိုင်တဲ့အဆင့်ထိတိုးတက်နိုင်ပါစေတိုးတက်ပြီးမှပြန်လို့လုံနိုင်ပါစေပေါ့အဲ့လိုမျိုးလေးစတောင်းပေးပါတယ်လို့နောက်တစ်ခါဒီတက်မကလည်းပြိုင်ပါအောင်မယ်လို့ဆူရတဲ့အထိပြိုင်အောင်မယ်ပေါ့ပထမဆူရတဲ့အထိ ဒုတိယအချိန်မြောက်ပေါ့သူတို့တော့ဆိုတော့ဒုတိယအချိန်မြောက်ဒီမှာပဲပြိုင်ခဲ့မနေ့ကလည်းဒုတိယဆုရခဲ့ဒီနေ့လည်းဒုတိယဆု红椒南区ပွဲလေးရဲ့ခံစားချက်အောင်ပေါ့နော်ပထမအောင်ဆုံးမှာဒီခန်းကိုဝင်လာတဲ့အချိန်မှာပဲကျွန်တော်စိတ်အလုရှာအရန်ဖြစ်ခဲ့ပါတယ်ဘာလို့လဲဆိုတော့ဒီမှာဆိုလို့ရှိရင်အကပေါင်းများစွာကိုပြိုင်ပွဲဖြစ်ပါတယ်เนาะမြန်မာအကတစ်ခုတည်းမဟုတ်ဘူး K-pop ရော ballet ရောပြီးလို့ရှိရင်နောက်တစ်ခုကတခြားသောအကပေါင်းများစွာကိုပြိုင်ပွဲဝင်ရတာဖြစ်တဲ့အတွက်ပေါ့เนาะဒါအရန်ပဲဒီမှာတစုတစည်းနဲ့အကလုံးဒီမှာတွေ့မြင်ရတာဖြစ်တဲ့အတွက်အရန်ကိုစိတ်လှုပ်ရှားပျော်ရွှင်မိပါတယ် baby ပထမဆုံးကျေးဇူးတင်ချင်တာကတော့တစ်ချက်ပဲပါရောပါဘာလို့လဲဆိုတော့အကုန်လုံးခေါ်ခဲ့ပေးရပါတော့တကယ်လို့ तू မခေါ်ရင်လည်းတိုင်ပြမှာမဟုတ်ပါဘူးပြီးတော့အခုလိုတေချာကအောင်လဲ तू အဲ့လိုတေချာလေးပြောပေးရပါတော့တေချာလေး ဒီ YND Infinite Star ပွဲလည်းနောက်နှစ်တွေမှာအများကြီးကျင်းပနိုင်ပြီးတော့အောင်မြင်တဲ့ဖြစ်နိုင်အောင်တို့အများကြီးစူးစမ်းပေးပါမယ်လို့ဆုမကောင်းလာရပါတယ်最紧张的就是我们的队员，他们参加的比赛有点多，然后他们要换衣服，然后我很紧张，我怕他们跳错动作，因为这个舞是全程都是我编的嘛。大家
ဟုတ်ကဲ့အကိုတို့ဖွဲ့နာမည်နဲ့မိတ်ဆက်ပေးပါဦးရှင် ကျွန်တော်တို့အဖွဲ့နာမည်ကတော့ line အကိုတို့မနစ်ကဝင်နာရခဲ့တဲ့အနေနဲ့ပေါ့နော်ဒီနေ့လာဖြောဖြေးပေးတဲ့ခန်းစားချက်လေးတစ်ချက်ပြောပေးပါ မနစ်ကဝန်နာရအနေနဲ့ဒီလိုမျိုးလာ invite ခံရတဲ့အတွက်အရန်ပျော်ရွှင်တယ်ပေါ့နော်နောက်ပြီးတော့ဒီလိုမျိုးပွဲမှာလည်းဒီကလေးတွေနောက်ထပ်ကလေးတွေပေါ့နော်နောက်ထပ်ရှင်ပြန်တဲ့ကလေးတွေလည်းတွေ့ရတယ်သူတို့အရန်စူးစမ်းကြတယ်မြင်တဲ့အတွက်ကြောင့်မလို့သူတို့စားလည်းအရန်ပျော်ရွှင်ရတယ်သူတို့စုတွေပါရကြတဲ့အတွက်လည်းအရန်ပျော်ရွှင်ရတယ်ပေါ့နော်ဒီလိုမျိုးနောက်ထပ်လည်းဒီလိုပွဲဆက်ပြီးတော့ကျင်းပသွားနိုင်ပါစေလို့ ဒီတစ်နေ့ပြန်ခဲ့တဲ့အဖွဲတွေထဲမှာဘသူ့ကိုဘယ်အဖွဲကိုအကြိုက်ဆုံးလဲပေါ့နော် မြန်မာကရဲ့အဖွဲ့အကုန်ကြိုက်တယ် အေး ဦးမေကွန်အားလုံးတာတုခေါ် အာ